ဒီနေ့ကဘာသာပြန်တာလို့ဆိုတော့ဒီမှာတော့ဘုရားနဲ့တဟတဲ့ကောင်ဣစ္ဆေယဒီနေ့ကဘာသာပြန်ပြီးဆိုတော့ဒီအတုံးရဲ့ဉာဏ်ရှိရဲ့တော့အသေးသေးတော့ဘုရားဓမ္မလေးစားသိက္ခာဘဝတိကတော်မြတ်ကိုသုဝိတနာကောင်းစွာပြန်ကိုချက်ပြန်လို့ချက်ဆုံးပါ
ရန်သောရ وزاوي لولان بوزو بوزو ادو ميانان تاندا جوجا بيمان دو جانلو بوزان اجو نيني سيزا دما دبي خانا دبي ناي دياوه دما رانا ما دي لوشي ميان فيجا دي اوتون اي دو تان تان وين ميتان سورو غاني بيرو مودما غاني دما بوزان ما دي بيرو علمو ديا چكين دورو سين دو غان سواني سين جنبا بلو وزي دما دبي خانا دبي ناي خوجا ادو Wimala Mati Ye Owa Dare Uiru Dini Nyani Siza Chinga Mahocha Metianga Pemati Ye Owa Dare Wimala Mati Ye Owa Dare Eri Owa Dare Na Yue La Pridai Na Cha Chao Nyani Siza Diawe Klamat Siga Bamala Subiro ويرو صدر مارو على دندل او بشي ماتماري كورو مولي بغا اتريغو ديانا بريدا ديو بودماغا ديانا بريدا ديو ايبا ونجيغا ديانا بريدا ديو لا يوشانو بريدا ترولي سيغاغا يعني جان شيغا غالا بيم يولا شانو بويرو بانا شينو بوكيا باري ايرو شوجايد شيغا غالا بريدا سوما اورا ليت كوبو သတင်းသားတန်ခါးတွေအတွက်ကိုပြိဿတ်တို့အတွက်ကိုအလောမသားဝေကောင်းတဲ့ဩဝါဒလေးတစ်ခုပါဘုရားကျောင်းတိုက်ကလည်းပဲပြိဿတ်ဒီစာစင်တိုက်တစ်ခုပေါ့တမဇိတိဖောင်ဒေးရှင်းရဲ့သာသနာပြုလုပ်ငန်းတစ်ခုဖြစ်တဲ့တမဇိတိပြိဿတ်ဒီကျောင်းတိုက်တမဇိတိပြိပတ်ဒီသာသနာရေးသားတမဇိတိဒီလိုင်းစာစင်တိုက်တမဇိတိရေလူတော်မက်ဆီဆေယုံစသည်အားဖြင့်ပေါ့ တပည့်တွေပေါင်းတဲ့ချင်းစီမံကိန်းတွေမှာဘာဝင်ဖြစ်တဲ့တပည့်တွေပြည့်တဲ့ကြောင်းတိုက်စာသနာတစ်ခုကိုထူထောင်ထားတဲ့ဟဲ့လားဘုန်းကြီးတပည့်ဖြစ်ပါတယ်တပည့်ကလည်းစာဝါချပြီးတော့တပည့်ကလည်းပဲတရားဟောတပည့်ကလည်းစာရေးတပည့်ကလည်းတရားပြအဲ့တော့စာသင်တိုင်းထူထောင်ထားတဲ့ဆရာတော်တပည့်အားလုံးစာသင်တိုင်းထူထောင်ရတာလဲဆိုရင်ပြည့်တဲ့ ตามนาเยอธิกยีต้องมิขึ้นนี่တော့อธุรังโลกก็ไม่ผิดผู้ยีสาธนัยตีทางโลกผู้ยียีชิ้นปี้ได้ตะเบอบางานเสร็จแล้วธรรมศรีอ่ะปีปินาพอถั่วตั้วยีตรุกก็นี่ปี้တော့เสร็จแล้วปี้တော့อนาคตตานนาตีตั้งผู้ด้วยเสร็จแล้วปี้တော့ส่งยีเยอะก็ถ้าส่วนผู้ยีตองอัญญาจีจีตัวพี่ အဘာတရားတစ်ထောင်ဆိုရင်တော့အများကြီးကောင်းတာပေါ့ဗျာယဟန္တာပုဂ္ဂိုလ်တွေတောင်မှစာချလို့စာဝါချလို့ကုသမရတော့ဘူးယဟန္တာကကရိယာပဲဖြစ်တယ်အကုသိုလ်လည်းမဖြစ်တော့ဘူးဒါပေမဲ့ယဟန္တာဒီကုသမရပေမဲ့စာဝါချတော့ဘူးတယ်ဘာဖြစ်လို့လဲဆိုရင်အနာဂတ်သာသနာတည်တန့်စေခြင်းလို့ပဲ ယဟန္တာဒီစာဝါပူချတာကဘာဖြစ်လို့ပူချရတာလဲအနာဂတ်သာသနာတည်တန့်စေခြင်းနဲ့ဆန္ဒ
တဏှာတွေမရှိဘူးဆိုရင်ပြိဿယနာဂတနာတည်တံဩမလားတည်တံနိုင်တော့ဘူးလေသာသနာမတည်တံရသွားပြီအဲ့တော့ရည်ရှိရှိတဲ့တန်ခါပေါ်ထွက်ဖို့ကလည်းအများကြီးရည်ချီးတယ်မိမိတို့ရဲ့ရည်ရွယ်မှာဥဆောင်ဖြစ်တဲ့ဆရာတော်ကရည်ချင်းရှိရင်ရှိသလိုတော်ရင်တော်သလိုပဲပြိဿယရည်ရွယ်ဟာကုန်တဲ့မဲ့တိုးတဲ့မဲ့ကြီးကျယ်တိုင်းပြည်တစ်ခုလည်းထိုးတူတယ်သာသနာတော်မှာလည်းနိဂျောနာသံဃာတွေတို့လိုအာဇာနည်ပုဂ္ဂိုလ်တွေအာဇာနည်ပုဂ္ဂိုလ်တွေညာစွာပေါ်ထွက်လာအဘောကမင်းကြီးတို့လိုရှင်မင်းကြီးကိုဇယုံရေးဆင်းနိုင်တော့တက္ကပါလုံးဘုရားဘာသာပြတ်မသွားဘူးလားပြတ်သွားတာပေါ့ဒါကြောင့်မလို့နဂသာသနာရဲ့ဝိထုံးမှုဖြစ်တော့ပရိသတ်ရဲ့အနာဂသာသနာရဲ့အဓိကရည်ဆောင်မြင့်ဖြစ်တော့ဒီသာသနာ့ကဘလို့လို့မဖြစ်ဘူးသာသနာ့ခြေခိုင်းမှာဒီပြိပတ်တိကလည်းပဲဟောပြောပြသတဲ့နေရာမှာလည်းခြေခိုင်းပဲဒါကြောင့်မလို့သာသနာ့ကိုပြိသတ်ရလိုရတယ်အေးခလာကိုယ်သာသနာတော်တပတ်တလန်းကနေခြေအောင်လို့ကျေးဇူးတော်ရှင်ပါခဏလုံးဆရာတော်ဘုရားကြီးဆုံးမတော်မူခဲ့တဲ့အတိုင်းပေါ့တပည့်များစွာပေါ်ထွက်အောင်ဆုံးမနိုင်ရမယ်ဆိုတာအဲ့ဒီတော့ဝိမလမထေတဲ့သူကလိုရတော့ကတထေသားတယောက်ပေါ့ဂရီလေးတွေလောက်ချမ်းသာတဲ့တထေသားသူတို့ရဲ့တငယ်ချင်းမိတ်ဆွေတွေနဲ့လူဝမှာကြောပန်းဆန်းဆောင်လို့ပြိတ္တရေးဘယ်ကတော့ကတော့အိမ်ပဲဆမ်းပဲကြောပန်းလိတ်ဆမ်းပဲပေါ့ဒီ၃မျိုးလောက်နဲ့ပဲနေပါလေအိမ်ပဲဆမ်းပဲကြောပန်းလိတ်ဆမ်းပဲအဲ့ဒီ၃မျိုးကပြိတ္တရေးတိရိစ္ဆာန်ရဲ့ဘဝမှာလေးလာကြည့်ရင်လည်းဒီ၃မျိုးပဲရှိတယ်အိမ်ပဲဆမ်းပဲနောက်ပြီးတော့ကြောပန်းလိတ်ဆမ်းပဲဒီ၃မျိုးပဲဘာမှပြိတ္တရေးတရိစ္ဆာန်စလုံးနဲ့ထူချမ်းမှုဟာလားဘာမှသိမထူသေးဘူးပေါ့ဒါကြောင့်ဟာလားပကရိဝရေးသားတော်မူတဲ့မလေးဆရာတော်ဘုရားကြီးကဒါလူတရိစ္ဆာန်မျိုးစားတဲ့ပါတယ်လို့ပြောပါတယ်အိသာကမ္မဣသောဝကံလုံလောတရိစ္ဆာန်တန်တမ်းမြတာချာချစွာဤအိချင်းစာချင်းကမ္မဂုံခံစားချင်းဒီသုံးမျိုးကလူနဲ့တိရစ္ဆာန်အတူတူပဲတိရစ္ဆာန်ရဲ့ဘဝလိလာကြည့်ရင်လည်းဒါပဲလူဝလိလာကြည့်ရင်လည်းဒါပဲအဲ့တော့အိချင်းစားခြင်းပြောင်းမလိစားခြင်းဒီသုံးမျိုးလောက်ပဲချိန်ဖြုံးနေပြိတ္တရေတိရစ္ဆာန်နဲ့ပါထူးတယ်ဘာမှမထူးလို့သူသိရင်ဘာဖြစ်မလဲတိရစ္ဆာန်ဖြစ်မယ်လေအိသံကမ္မဣသောဝကံလုံလောတိသံတန္တမြတာခြားကြစွာဤလုံမသီလအာသရံနေလုံမသီလလူစီကိုခြင်းသီလကျင့်သုံးလို့ရတယ်ဩရင်ကျင့်သုံးလို့ရတယ်ဒိဋ္ဌိတရားနာလို့ရတယ်တရားထုတ်လို့ရတယ်ဒိဋ္ဌိနဲ့အဲ့ဒီကိစ္စလုပ်လို့ရအဲ့ဒီတော့တိရစ္ဆာန်နဲ့တားတဲ့ချင်းလူမှလည်းရှိမှဓမ္မပြိတ္တတိရစ္ဆာန်နဲ့တားတဲ့နေရာရောက်မယ်စေတမ်းမြင့်တဲ့နေရာတွေရောက်မယ်လူဖြစ်ရဂျိုးနတ်မယ်ပြိတ္တအဲ့တော့ဆောတော်တော်ကတော့မေဝစင်ငါလာလူငယ်ဖို့ဇနစင်ဝန်ကျင်မှာအိမ်မဆမ်းမဲ့ပြောင်းပန်းလိမ့်ဆမ်းမဲ့ဒီလောက်နေပဲချင်းနေဖြုံးပြီးတော့ပွေတင်းနေတာလူငယ်လေးတယောက်ဒါပေမဲ့သူတို့ညီမဆုံးကချွန်နေတယ်မထေရပန်းရှိတယ်တပ္ပမိတ္တမထေတဲ့ပြောပဲမထေလေတပ္ပမိတ္တမထေပါဗျာအဲဒီတပ္ပမိတ္တမထေကဒီသမေလေးနဲ့ပရိသတ်ရင်းနှီးတော်မူတယ်ဆရာတော်ကြီးကရင်းနှီးတော်အဲ့ကလေးငယ်လေးကိုလူငယ်တယောက်ကိုရင်းနှီးပြီးတော့ပရိသတ်ရင်းနှီးနေပဲဆရာတော်ကြီးကသူ့ကိုတပည့်နေနဲ့ချီးမြှောက်ပြီးတော့ကျောင်းထဲချင်းကဆုံးမဩဝါဒလေးတွေပေးစကားလေးတွေတလုံးစားနှလုံးစားထည့်ပြီးရောပြီးတော့ကြာလာတဲ့အချိန်ကမှပြိဿကြီးသူတော်စင်ဓာတ်ခံလဲပါတော့လိမ္မာယဉ်ကြည်ပြီးတော့လာပါလေလူတယောက်ဟာပတ်ဝန်းကျင်အမတန်ယဉ်ကြည်တဲ့တော့ပတ်ဝန်းကျင်ပါလေအလုံးယဉ်ကြည်တယ်ကောင်းတဲ့ပတ်ဝန်းကျင်ဝင်ရင်ကောင်းတဲ့ဓာတ်ကူးတယ်မကောင်းတဲ့ပတ်ဝန်းကျင်ရောက်သွားရင်အကောင်းနဲ့တက်ကူရီငင်္ဂကုန်းကတပည့်လေးတယောက်သူကအတောက်ဆန်းသိညာတယ်မိဘကဘုန်းကြီးချီထည့်ပေးလိုက်တယ်ဘုန်းကြီးနဲ့တက်ပြီးတော့တရားပွဲသွားနှစ်လသုံးလလောက်ကြာ
ဣရန်တရားတွေနာကျောင်းနေခြင်းကလည်းပြောသူတော်လေးကျင်နေတယ်ဒါနဲ့နောက်တော့ဒုံလဘကဒုံလဘဘဝကနေထွက်တော့လူထွက်တော့သူဒုံရင်နေရာပြန်ရောက်ပြန်ရောက်တော့သူတကယ်ချင်းနေနဲ့တွေ့ဒုံရင်နေရာပြန်ရောက်တယ်အဲ့လိုရောက်တော့သူကဘာပြောလဲဆိုတော့တပည့်တော်ဗျာတဲ့အရှင်ဗျာနဲ့နေတော့ကတော့ကြီးရလာပြောရှင်ကြည်နိုးမှုတွေတော်တော်ဖြစ်ရတယ်ဆိုတော့အကြောင်းကောင်းကောင်းမွန်မွန်နေရလို့လည်းပဲစိတ်ကြည်လင်းနေဆိုတော့အကြောင်းလူဝရောက်သွားတော့လည်းမဆိုးဘူးဗျာတဲ့နှစ်လလောက်တော့တပည့်တော်ပုံမှန်ပဲဗျာနှစ်လကျော်သွားတဲ့ချိန်ကရောက်တော့ဗျာဒုံရင်ပြန်ရောက်သွားတယ်တကယ်ချင်းနေနဲ့တွေ့တော့တဲ့တော်ဝန်ကျင်တော်ဒေသကြီးကောင်းချင်ကောင်းတဲ့ပတ်ဝန်းကျင်ဝယ်မှာကောင်းချင်ဘာလို့မလဲဘလောက်ပဲကောင်းကောင်းပတ်ဝန်းကျင်ကောင်းတစ်ခုမရှိမလွယ်ဘူးဆလိတ်တော်မှာရှူပါများကြီးပရိသတ်ကြီးဆလိတ်နန်းကမွေးလာတဲ့တော့ဖိရှူတဲ့မိသားစုဟာသူသားလေးကိုကဲငါသားဒီဘိန်းလေးသွားညှိပေးသားမှာကလေးသွားညီကိုင်းတယ်ကလေးကသွားညီဟာသွားညီရင်လည်းသုံးလေးကလောက်ညီတော့ရှူရတာရတာရှိတာကလေးလေးဘိန်းစားဖြစ်ကုန်ပတ်ဝန်းကျင်အလုံးကြီးကြီးတဲ့တော့ပရိသတ်ကြီးအဲ့ဒီကောင်းဖို့ရန်ဝတ္ထုတစ်ခုကပရိသတ်ကြီးအဲ့ဒီပတ်ဝန်းကျင်ပဲတော့ကောင်းရင်ကောင်းတဲ့ပတ်ဝန်းကျင်ဝင်မှကောင်းတဲ့ပတ်ဝန်းကျင်မရောက်ရင်မလွယ်ဘူးမင်းညာကပြောခဲ့တယ်ရှင်ဝင်နာတော့ရှိငုံနာမရွှေကြီးဖြစ်မေရှိငုံမနာပဲနဲ့ရွှေကြီးကမဖြစ်နိုင်ဘူးအခုကြီးကောင်းတဲ့ပုဂ္ဂိုလ်နဲ့ပေါင်းတော့ကောင်းတဲ့ဓာတ်ကူးတွေတိမ္မာနာတော်ပရိသတ်ကြီးတကယ်냐တိုင်းပြည်တစ်ခုရောက်တော့ဥတိဝါယုတ်ကြီးကိုတော့မတရားရင်းနေတယ်ဥတိဝါယုတ်ကြီးဆိုအဲ့မှာထုတာတာဘုရင်ကဒီဗဏ္ဏကနေမတည့်ရနေတယ်ဥတီဝါယုတ်ကမတရားယဉ်နေတဲ့ယုတ်ဆိုတော့အဲ့ဒီယဉ်သွားမတည့်ရတဲ့လူကလည်းပဲဒီကြီးရင်လည်းအကုန်ပြုံးနေတာဓာတ်ဓာတ်ပရိသတ်ကြီးတော့ဘောင်းရင်ကဓာတ်ကူးသွားတာပြောပါတယ်အဲ့တော့ကောင်းရင်ကောင်းတဲ့ဘောင်းချင်းဝင်ရမယ်အခုကောင်းတဲ့ပုဂ္ဂိုလ်ရှင်ငန်းတဲ့ပေါင်းတော့ကောင်းတဲ့ဓာတ်လေးတွေကူးလာ။ငဘောကလည်းအစ္ဆာတရားကကောင်းခဲ့တော့ပြိသက်ရဲ့။တန်နေဆရာတော်ကြီးကတန်နေဘလောက်သူ့ကိုစကားလေးတလုံးနှလုံးဟောပြောပေါ့။တပါစကားနေတိုင်းချမ်းကစိတ်ဓာတ်ပွေးလိုက်။တင်ညာထိတ်ကြပါများလာတော့ပြိသက်ရဲ့နားရင်လာတော့ဒါသဘောချလာတယ်။အဲဒီမှာဆရာတော်ကိုကြီးညိုလို့သူရဲ့လူပေါင်းလောကလူဝဆွန့်လို့လို့ပြိတ္တိုက်နောက်ဆုံးတော့ဘုန်းကြီးဝတ်သွားပါလေတရေသားလေးဝိမလားပါဝတ်သွားပြီလေဘုန်းကြီးဝတ်သွားလို့တရားဘာဝနာတွေချင်းညာကြိုးကိုအားထုတ်ဆရာတော်ကြီးကကမ္မဋ္ဌာန်းတွေပေးအေးအဲ့ဒီမှာဘုရားကိုရမြတ်ဇီကသူ့ဇိုင်းနဲ့လည်းလျော့တဲ့ကမ္မဋ္ဌာန်းတွေပေးတရားနှလုံးချင်းသုံးတော့သူကိုယ်တိုင်ယဟန္တာဖြစ်သွားတယ်အဲ့ဒီယန္နာဖြစ်တော်မူသွားတဲ့ချိန်ကမှပရိနိဗ္ဗာန်မဆန်းခင်ပေါ့ဗျာတိုင်းမစာရီတရင်သုံးပေါ်တွေကနောက်လာနောက်သားတွေမှတ်သားရအောင်လို့ဩဝါဒလေးတစ်ခုချီးမြှင့်ခိုင်းတယ်ရှင်မယားတိုင်းမစာရီတရင်သုံးပေါ်တွေကိုဩဝါဒလေးတစ်ခုချီးမြှင့်ပေးပါအမတ်တဲ့အနေနဲ့ဩဝါဒလေးတစ်ခုလူဘလောကလူဝမှာရှင်မယားရဲ့ဩဝါဒအနေနဲ့အကျံစီချင်ပါတယ်ဆိုပြီးတော့တရင်သုံးပေါ်တွေကတောင်းပန်တဲ့အတွက်ကြောင့်ပရိသတ်ကြီးပဋိညာကဩဝါဒရှင်းမြတော်မူတဲ့ကာထာလေးသုံးပုံဒိဋ္ဌိမထေမြတ်ရဲ့ဩဝါဒဘယ်နှပုတ်လဲအလောင်းကောင်းတဲ့ဩဝါဒလေးတွေထေရဂါရမှာလာပါတဲ့ပရိသတ်ကြီးပဋိတူတူချင်းချင်းနဲ့ပြောသွားတဲ့သကလုံးလေးတွေအလောင်းမသာဝေကောင်းတယ်ဒေရဝိမလမထေမြတ်ကဘာဩဝါဒပေးခဲ့တယ်လဲဆိုရင်အလောင်းကောင်းတဲ့ဩဝါဒလေးတော့ပါကမိတ်တဲ့ဝိဝန်စေတဝါပစိယုဓမ္မပုဂ္ဂလံပါကမိတ်တဲ့ဝိဝန်
စေတဝဗဇယုဓမ္မပုဂ္ဂလံဩဝရိသတတေတေယပတ္ထင်တုအစလံဒုက္ခံပါပါမင်းကြီးမကောင်းတဲ့မိတ်ဆွေတို့ကိုဝိဝစေတဝရှောင်ကြည်ဩဓမ္မကောလံမြင့်မြတ်တဲ့ပုဂ္ဂိုလ်ကိုပစေရမိဝေစည်းကရာဤရှင်များတို့ရဲ့မကောင်းတဲ့မိတ်ဆွေကိုရှောင်ကြဉ်ပြီးတော့ကောင်းမွန်တဲ့မိတ်ဆွေကိုပေါင်းသိမ်းပါမိဝဲပါမကောင်းတဲ့မိတ်ဆွေကိုရှောင်ကြဉ်ပြီးတော့ဘုသူ့ကိုမိဝဲရမှာလေကောင်းတဲ့မိတ်ဆွေကိုမိဝဲရမယ်တဲ့ဒီဩဝါဒကပရိသတ်ရဲ့သူရဲ့ခံစားချက်တော့ပဋိညာရဲ့လက်တွဲตัวลุวะร้องก็ซุบก็ปีติได้อยู่ตาเดียวไม่ผิดเกบูล่ะลุวะร้องก็อลนซุติเกแต่ใบแม้บกองในตะเนชิ้นนี่ปองปีผิดเกดาใบแม้กองในปกกูกูปองเนาะตัวกูเปียงแลไม่ทวาสิบูล่ะตูหลุผิดมาซูหลุปริตัยปฏิเมฆก็เล็ดตุยตู้เยขันซ้านเช็ดกูหลองลาหนอตาฤด้วยฮ้อปะดาเวပါပါမေတ္တမကောင်းတဲ့မဆွေကိုဝိဝဇ္ဇတဝရှောင်ခြင်းပြီးတော့ဩဓမ္မပုဂ္ဂလမြင့်မြတ်တဲ့ပုဂ္ဂိုလ်ကိုကောင်းမွန်တဲ့မဆွေကိုပစီရမိဝေစိကရာယိဩရိသတတိဋ္ဌိယပဋ္ဌိတောအသလံဒုက္ခအသလံဒုက္ခမတုံမလုံးတဲ့နိဗ္ဗာန်ချမ်းသာမြတ်ကြီးကိုပဋ္ဌိတောတောင်းတဲ့ပုဂ္ဂိုလ်သည်အတ္တဒုက္ခကိုမြင့်မြတ်တဲ့ပုဂ္ဂိုလ်၏ဩဝတိဆုံးမဩဝါဒမှာလည်းပဲတိဋ္ဌိယတရားဤရှင်များတို့တဲ့မကောင်းတဲ့မိတ်ဆွေကိုရှောင်ခြင်းပြီးတော့ကောင်းတဲ့မိတ်ဆွေကိုပေါင်းသင်းမှာအလွန်ချမ်းသာတဲ့မတုံမလုံးတဲ့နိဗ္ဗာန်ချမ်းသာမြတ်ကြီးကိုမျောလေးတောင်းတတဲ့ပုဂ္ဂိုလ်ဟာတဲ့အဲ့ဒီကောင်းမွန်တဲ့မိတ်ဆွေကောင်းရဲ့ဆုံးမဩဝါဒမှာတည်နိုင်အောင်ကြိုးစားရမယ်တဲ့သူဟာသဗ္ဗမုဒ္ဒမထေကြီးရဲ့ဩဝါဒမှာတည်ခဲ့တယ်ပေါ်လာဒီလိုမကောင်းတဲ့မိတ်ဆွေကိုရှောင်ပြီးကောင်းမွန်တဲ့မိတ်ဆွေကိုပေါင်းပါအဲ့ဒီကောင်းမွန်တဲ့မိတ်ဆွေရဲ့ဆုံးမဩဝါဒကိုနားထောင်ပါလေပရိသတ်ကြီးကောင်းမွန်တဲ့မိတ်ဆွေရဲ့ဆုံးမဩဝါဒကိုဘာလို့ဝမ်းမလဲနားထောင်ရမယ်လူဟံဘရောမပရိသတ်ကြီးတစ်တလုံးကောင်းနေတာတော့မဟုတ်ဘူးနော်အေးအဲ့တော့လူဟာသိုးသွမ်းပါပဲသိုးသွမ်းတာကိစ္စမရှိဘူးအင်္ဂုလိမာလာတို့လည်းသိုးသွမ်းတာပဲမို့လားအေးသိုးသွမ်းတာပဲဒါပေမဲ့နောက်ပိုင်းမှာပရိသတ်ကြီးကောင်းမွန်တဲ့မိတ်ဆွေနဲ့ပေါင်းလို့ကောင်းမသွားဘူးလားလူတယောက်ကဇက်သိမ်းပိုင်းလွန်ရေးချီးတယ်နော်ဏိဒန်းရဲ့အလဲရဲ့ဏိကုံးရဲ့ဘာကောင်းဖို့ဒီကဒီကောင်းတာရှိပိုင်းမှာဇာပင်ကြီးနေရပြီးကောင်းတယ်နောက်ပိုင်းကျတော့ပရိသတ်ကြီးတော်ဘုရားပြမလို့ပဲရောက်အဝိစီနေရောက်တယ်ပရိသတ်ကြီးဇသိမ့်ပိုင်းကောင်းသလားအောင်မြင်တဲ့ဇလတ်တစ်ခုဖြစ်ဖို့ကဇသိမ့်ပိုင်းကောင်းဖို့ရည်ချီတယ်ပရိသတ်ကြီးအင်္ဂုလိမာလာတို့ကြားတော့ရှင်ပိုင်းမှာဆိုသားပြီးဇသိမ့်ပိုင်းကောင်းမသွားဘူးလားဘုရားအဓိကလေဇသိမ့်ပိုင်းအဓိကပဲတန်တရီမကြီးတို့လည်းပဲရှင်မပေးတယ်ဆိုသားပြီးတော့နောက်ဆုံးကြတော့ပရိသတ်ရဟန္တာဖြစ်မသွားဘူးလားအေးကိုယ်ကတော့ကိုပြင်နိုင်ဖို့ဤချီးတယ်ပြင်ရမှာလည်းပဲဘယ်သူမှမဟုတ်ဘူးကိုကကိုပဲပြင်ရမှာကိုဆိုးရင်လည်းကိုပဲခံရမယ်ကိုကောင်းရင်လည်းကိုပဲဆံရမှာတော့ပရိသတ်ကြီးငါကသူ့ဘာသာသူနေငါကမွေးချိုင်လာတဲ့စားစရာတောက်စရာလေးမဖြစ်ပါဘူးတော့ငါကသူ့ဘာသာသူကြီးလိုက်ဒီတော့နန်းပြီးတော့ရှင်စရာမကောင်းဘူးဒါပေမဲ့အဲ့ဒီငါကိုတေချာပြင်ဆင်ပြီးချက်ပြုတ်လိုက်တော့မွေးချံပြီးစားစရာလေးစားပြင်စရာလေးဖြစ်မသွားဘူးလားဖြစ်ပါဘူးခင်ဗျာကိုယ်ကကိုစားကြင်စရာဖြစ်အောင်လုပ်ရမယ်ဘုန်းကြီးလည်းပုရုဇင်ပဲပရိသတ်တို့လည်းပုရုဇင်ပဲမှားနေနေသမျှနင်းအောင်တန်နေတယ်လို့ကြိုးစားနေရပါတယ်ပရိသတ်ကြီးဘဝသမိုင်းစဆုံးကောင်းအောင်မနေကြိုးစားနေရပါတယ်ပရိသတ်တို့လည်းပဲကြိုးစားစီခြင်းနဲ့အေးဘုန်းကြီးလည်းတခါတလေအိုးလေးတပည့်လေးတွေဩဝါဒပေးတယ်။ဘယ်လိုစာတန်အောင်ကြိုးစားစာတန်အောင်လုပ်စာတန်မှသာဝနာပြုလုပ်တဲ့နေရာမှာလုပ်ငန်းတွေအောင်မြင်မယ်။စာတန်မှတရားဟောတဲ့နေရာလေးအမှားယွင်းနေမယ်။ဘယ်လိုရဲ့တပည့်လေးကိုမှန်ကန်တဲ့ဩဝါဒပေးနိုင်။အေးငါကတော့ငါတဲ့တော်တဲ့တပည့်ပဲဖြစ်စေချင်တယ်။
ချင်းမပြောဆက်ချလေလူအောင်လောကကြီးကစဉ်စဉ်ပြင်းသွားမှာဟာဘီကစေရန်သားကြတော့ငါရန်သူသားကြတော့တုံနာသူသားကြတော့ဝေစီချိုးကမဖြစ်ဘူးလေဘီကစေရန်ဆိုရင်သူသားကြရင်ပြိတ္တာဒေါက်တာကြီးဖြစ်ရမယ်ပေါ့လားစဉ်စဉ်ပြင်းသွားမှာငါကိုယ်နဲ့တော်တဲ့တပည့်ဘူးခေါင်းပေါ်မှာတင်ထားခြင်းလေအဲ့တော့တော်ချူစာပြိတ္တာကြီးတပည့်တွေလေးပြောရတယ်အဲ့တော့ကိုယ်လည်းပဲဒီလိုပဲပြေသိုက်ခန်းငယ်ကလည်းပြီးတော့ဘုရားထင်းချောင်းပြီးတော့ဘုရားတွတ်တဲ့အောင်လှုပ်ခဲရတာတော့ဖခင်ကငယ်ရွယ်နဲ့ဆုံးအေးငယ်ရွယ်နဲ့ဦးအယောင်ဤတိုင်းသားယဟန်လေးတပါးတော့ကိုယ်လေးတပါးပေါ့ဆယ်နှစ်လောက်အညာရောက်ဘုံလေးမကျုံးရဲ့ဇာတိပေါ့ဘုန်းကြီးကအဲဒီကနေပြီးတော့အညာကိုဆယ်နှစ်တားလောက်ရောက်တယ်စောစောကပြောသလိုပဲဘောင်းငင်ကောင်းတစ်ခုလွန်ရေးကြီးတယ်ကိုယ်လေးမနေတော့ကအမေကလက်တန်းလေးဦးစင်းကြီးဟာတော်လိုက်တာတော်လိုက်တာနေလို့ဘာလဲနောက်တော့ကိုယ်လေးစာပင်နဲ့ရောက်တော့ပြိတ္တကြီးဆယ်နှစ်နဲ့ဆယ်သုံးနှစ်လောက်ရောက်တော့ဟာပတ်ဝန်းကျင်ဗျာခိုးတော့ကသင်းညုတ်သီုပ်ခွဲတဲ့သီုပ်စာအုပ်ကြီးချက်ခိုင်းချက်လာရေးပြီးပြီးချက်ခိုင်းတော့ကလေးဆိုတော့ချက်တာရတာပေါ့သင်းညုတ်ပါဠိကတခြားသီုပ်ကတခြားပြိတ္တကြီးဒီကြားနဲ့အလွန်ထက်တဲ့ဘာဂရနေရိယကြီးပေးခိုင်းတော့ကလေးရဲ့ညာကြီးကအင်ဂျူကအဲ့လောက်ထိမရှိဘူး။ဟောစကမ်းရောက်တော့မှဂျီဘူးတင်းညုတ်လေးနဲ့ကပ်ပြီးတော့တင်းညုတ်ပါဠိတရုတ်ခွဲတော့ဟာ။ဟိုမှာတနည်းနည်းနဲ့ခွဲရတာကို3လေးလာလေးနဲ့ပြီးရော။ဟာငါညံထိုင်းလို့မဟုတ်ဘူး။အဲ့ဒါပဲပရိသတ်ရဲ့ပတ်ဝန်းကျင်။အဲ့ဒါနဲ့ကိုဝိုင်းဆောင်ဝဲလို့တော့ပရိသတ်၊ကွင်ဘွားတွေ၄ဘွဲလောက်ပြီးသွားတယ်။ဆက်ရှင်နဲ့လောက်ဓမ္မစရိယပြီးသွားတယ်။ပြေးတယ်ကိုယ်ဝရင်ဒါလားဓမ္မသရိယာလည်းပြီးတကြတိယသာမဏေကျော်တော့ဝိနည်းမာသူရသာမဏေကျော်ဒီဝိရကဝိနည်းရှိပိုင်းအဲတော့ကိုဝါကိုထိန်ချောင်းပြီးတော့ပဲပြေးတယ်လက်ရှိအချိန်နေတိအောင်ပေါ်ပြေးတယ်ဒီလိုပဲဘဝကိုဟာလာပေါင်းသိပေါင်းတိုက်တာပေါင်းရှောင်းသိရှောင်းတိုက်တာရှောင်းအေးကြီးပြီးတော့သွားနေရတာပြေးတယ်တရားဟောတော့လဲထို့တူပဲတော့အေးဟောရပြောတဲ့နေရာလဲပရိသတ်ကြီးပြီးတော့ဟောပြောနေရတာနာမကြီးရင်လဲလွယ်တယ်နော်ပရိသတ်တို့နာမကြီးရင်လဲမလွယ်ဘူးလားအေးနာမကြီးရင်ဟောလိုက်နော်နဘကနာမကြီးပြီးတော့တပည့်ခပဲရောက်မလဲတော့မပြောတတ်ဘူးနော်ကိုကြီးကနာမကြီးချင်းမီဒီယာကလွယ်တယ်မေဇီမပရိပရာကြီးရှောင်းနေရတာပရိသတ်ကြီးနော်ဘုရားဟောတဲ့မေဇီမပရိပရာအဲတော့ဟောပြောတဲ့နေရာလဲခြေခံဖို့ကမတန်ရေးကြီးတယ်ပရိယတိခြေခံမှာပရိယတိခြေမခံရင်လည်းပရိသတ်ကိုကိကတိတ်ခွေတွေဖန်တာတော့ကြောမြန်သွားရောနော်မလွယ်ဘူးအဲတော့ဟောရပြောတဲ့နေရာလေးအလွန်ရေးကြီးတယ်ခြေခံရင်တော့ကိစ္စမရှိပါဘူးနော်ခြေခံရင်ပြဿနာတက်စရာရှိမလားမရှိပါဘူးမရှိဘူးကိုပြဿနာကိုရှင်းနိုင်ရင်ပြီးတယ်ဒီလိုပုဂ္ဂိုလ်မပြောနဲ့တော့မင်းကဆရာတော်ကြီးတို့လိုပုဂ္ဂိုလ်တော်မှဒုက္ခကြီးကမလွယ်ဘူးအထက်မြောက်ရေလေးများများတိုက်တယ်နော်ရင်းတဲ့တပည့်ရပါပြည်တယ်လေးများများတိုက်တယ်လေးတိုက်ခိုင်တယ်ဘိုးအရေးကြီးတယ်ထက်ရောက်ရင်ကောင်းသလိုပဲထက်ကပြုတ်ကြရင်လည်းပူမနာဘူးလားအိုနာတယ်မေဝန်ဆရာတော်ကြီးတော်မှသီးလားနမောဗုဒ္ဓယသိတ္တံဆိုပြီးတော့ဆရာတော်ကြီးကဩဝါဒပေးဒါလေးထက်တယ်ပြီးပေးတယ်ဘုရင်ကဆရာတော်ကြီးရှိမှ7နှစ်လောက်နေခဲ့တယ်ဗုဒ္ဓယောမြတ်စွာဘုရားနမောရှိခိုးပါ၏သိတ္တိရတ္တုလောအပ်တမသမယပြီးပြည့်စုံနိုင်ပါစေဆရာတော်ကြီးကနမောဗုဒ္ဓယသိတ္တံရွတ်တော်ကစည်းတရာချမ်းနေနဲ့ကြည့်ဗုဒ္ဓယလို့မထားနိုင်ဘူးဗုဒ္ဓတပဲထားရမှာကစည်းချမ်းနေနဲ့ကြည့်ပြီးတော့ပရိသတ်ဘယ်လိုထားရမလဲဗုဒ္ဓတပေါ့ပရိသတ်တို့ကတော့ဒါတရားတွေသိတင်ဘူးတော့အတိမမဟုတ်ဘူးအဲ့ဒါနဲ့ဆရာတော်ကြီးကိုရည်တာနာမကြီးဆရာတော်ကြီးတပါးကနမောဗုဒ္ဓရလို့တုံးထားတယ်ဆိုတဲ့အကြောင်းတကယ်ဗုဒ္ဓရလို့မထားနိုင်ဘူးဗုဒ္ဓတလို့ပဲထားရမယ်ဆိုတဲ့အကြောင်းကစ္စည်းတုတ်ကအာရမပြုတ်နိုင်ဘူးဆိုတဲ့အကြောင်းကိစ္စရာကြီးအာရသရုတ်တိကဝသနတ္တုတုတ်ကဓရတုမနိကရိယကံဝိပပံပြုတ်ရန်အာရလေးဌာနအာရပြုတ်ရမယ်ဌာနတည်းမပါဘူးဒါကြောင့်မလို့ဗုဒ္ဓတထားလို့မရဟာလားဗုဒ္ဓရထားလို့မရဘူးထားရင်ဗုဒ္ဓတပဲထားမယ်ပေါ့အဲ့ဒါဆရာတော်ကြီးကိုစာတော်ကန်းနေရေးတာဗျာဘွဲတော်မထည့်ရေဘူးအဲ့လိုရေးတော့မောမိတ်ကောင်းကြီးကဒီဝိကလေးကရညာလာဒီနေ့ကျောင်းကဆရာတော်ကြီးတပည့်တွေပေါ့ပညာတော်ဘုန်းကြီးတွေပါဖတ်လိုက်တော့ဩဒါဆရာတော်ကြီးရွယ်ရေးတာထင်တယ်တဲ့
တယ်။ဒါနဲ့အိဆာဝလေးကင်ပြီးတော့ဆရာတော်ကြီးသွားပြီးတော့ရှောက်တယ်။ဆရာတော်ကြီးသွားပြတော့ဆရာတော်ကြီးကဖတ်ပြီးတော့လေငါအရွယ်ရေးတာထင်တယ်ကွာလေ။အဲ့ဒါဆိုရင်လည်းမောင်ပစင်းပြန်ရေးလိုက်ပါကွာ။ဆရာတော်ကကစ္စည်းသုံးအယံစရုပ်တွေကဝဇနတ္တုသုံးကိုကြည့်ပြီးတော့ဘုရားရထားတာမဟုတ်ဘူး။မောင်ကလန်ကြည့်ပြီးတော့ဘုရားရထားတယ်ဆိုတဲ့အကြောင်းမောင်ကလန်တရာကျမ်းမှာဘုရားရလို့ထားနိုင်တယ်ဆိုတဲ့အကြောင်းတရဏိတိမှာလည်းထားတာတွေ့ပါတယ်အဲ့ဒီကျမ်းမှာငြိမ်သွားတယ်ကုပ္ပန္နကိုရှင်းနိုင်ရင်ဘာဖြစ်တယ်လဲဘာမှမဖြစ်နိုင်ဘူးဘာမှမဖြစ်ပါဘူးအဲ့ဒီတော့ပရိသတ်ကြီးလူတယောက်တော်ဖို့ထမင်းဖို့ဟာတော့အဓိကပြောလို့ရင်းကဘာလဲဆိုရင်မိတ်ဆွေပေါင်းစင်ပေါင်းရင်အလွန်အရေးကြီးပါတယ်ရင်ကြည့်ဘူးလားကောင်းခြင်းကောင်းတဲ့ပအောင်ခြင်းဝင်မှာစမချက်တဲ့ကလေးတယောက်ကိုစချက်တဲ့ပအောင်ခြင်းပို့လိုက်သူများစချက်တာမြင်ကိုလည်းပဲဒိဋ္ဌိစချက်သွားလိမ့်မယ်နော်ပအောင်ခြင်းမရောက်ဘဲနဲ့တော့မရဘူးကောင်းတဲ့လူနဲ့ပအောင်ရင်ကောင်းတဲ့တွေးခေါ်ရီးနော်ပရိသတ်ကြီးလူ့ဘဝလောကလူ့ဘဝမှာလည်းပဲစီဝါကြီးတူတဲ့ချင်းကောင်းမွန်တဲ့ပရိသတ်ကြီးမိတ်ဆွေနဲ့ပေါင်းပါမယ်စီဝါကြီးတူတဲ့လူနဲ့ပေါင်းပါမယ်ပေါင်းရင်သူဘာလုပ်တယ်လဲဘာလုပ်လို့ကြီးပွားတယ်လဲတော့အခုထုံးပေါင်းဒေချင်းမှာပစီကွန်မတီဦးသိန်းထွန်းတလုံးကထိန်ပင်းလို့ဟိုတော့ကပရိသတ်ရေ6တပတ်ကန်းကတညောင်းရွာကကလီပေါ့ဆာလေးတယောက်စီစက်တွေပြက်ဘာတွေပြက်ဖေကန်းသိဆိုတော့စီမပြက်သွားတော့ပအောင်ကျင်နှိမ့်တော့လူငယ်လေးဆိုတော့မခံနိုင်ဘူးချမ်းသာရေဆိုပြီးတော့ပရိသတ်ရန်ကုန်တက်လာရန်ကုန်တက်လာစာရင်မတရားဖတ်ပညာတတ်မှပရိသတ်ရေမှမှခွဲခြားနိုင်ပါဘူးဒါကြောင့်ပညာတတ်အောင်သင်ရတယ်အဲ့ဒါလေချမ်းသာတဲ့လူကြီးတွေနောက်လိုက်ပြီးတော့ပရိသတ်ကြီးတောက်တုံမရလေးလိုက်လို့ပေးနိုင်ငံသမားကြီးတွေနောက်လိုက်အဲ့ဒါနဲ့ပရိသတ်ကြီးအမိတကယ်ပေါ့အဲ့ဒီပုဂ္ဂိုလ်ကြီးဘာလို့တဲ့ဘာကိုင်းဘာကိုင်းလဲဆိုတာနီလန်းလေးတွေမြင်လာတော့အဲ့ဒါလိုက်ပြီးတော့လှုပ်တော့နောက်တော့ပရိသတ်ကြီးနော်ချမ်းသာတဲ့တတိကြီးတယောက်ဖြစ်သွားတယ်နော်ပစီလေးပစီပြောကြီးတော်ပါလိချင်းမန်တို့ဘောဘတော့ရည်သန်းတို့လောကဆိုင်တွေအများကြီးရှိပါတယ်နော်ပစီတော်မအများကြီးပရိသတ်ကြီးရောကြီးရလိုက်တာအမေရိကန်ကုမ္ပဏီနဲ့လေဖတ်ဆက်လုပ်တော့ခမည်းရုပ်ရင်ခမည်းရောကျုပ်ရုပ်ကြီးကျုပ်ရောမယ်သူကတော့မြန်မာပြည်သားဆိုတော့ရုပ်เสียအကြောင်းမရှိဘူးနောက်တော့အမေရိကန်ကဖီယာပြီးတော့ပစီကုမ္ပဏီရုပ်သွားရောအဲ့ဒါဒေါ်လာတွေအချောက်တိုက်ရောကြီးရတယ်အဲ့လိုရှေ့ကိုလည်းလှမ်းမြင်နိုင်တဲ့စွာကြီးရှေ့ရမယ်ဘောတော်ကသူသမီးရဲ့စိတ်ရောမေးလောင်တယ်ပရိသတ်ကြီးအဲ့ဒါအဘကန်ထားဆိုပြီးတော့ဖေးကပြောတယ်မေးလောင်တော့အဘကန်ရှေ့တန်း1000လောက်ရတာပေါ့အဲ့လိုလေအကွက်ကလည်းမြင်ရတာအဲ့တော့ဒါကလည်းပါလဲဆိုတော့စိုးစိုးကပေါင်းခြင်းကောင်းတစ်ခုပေါ့အောင်မြင်ခြင်းရင်အောင်မြင်လေပုဂ္ဂိုလ်နဲ့ပေါင်းရမယ်ဘုန်းကြီးပဲဖြစ်စီလူပဲဖြစ်စီပရိသတ်ကြီးနော်အဲ့တော့လောကုတ္တရာနဲ့ပတ်သက်ရင်လေကုသိုလ်ရရင်အဲ့တော့ကုသိုလ်ရနိုင်နေဘာသာရေးပေါင်းခြင်းခွန်းလန်းတစ်ခုဒါတွေ့မှာအခုလည်းကောင်းမွန်တဲ့မိတ်ဆွေနဲ့တွေ့လို့အခုတရားနာကြခွင့်ရတယ်ပေါ့လားဒီကုသိုလ်ဟာပရိသတ်ကြီးမိတ်ဆွေကောင်းနဲ့တွေ့လို့တော့မောတိကိုဆွမ်းဆောင်တဲ့ပုဂ္ဂိုလ်နဲ့တွေ့ရင်လေမောတုနေမောတုနေရရောက်နော်ဘုန်းကြီးလည်းကောင်းမွန်တဲ့မိတ်ဆွေနဲ့ပြေးလို့ဒီမှာတရားလူလာပြေးလူခွင့်ရဒါဒီကုသိုလ်ရတာကဒါမိတ်ဆွေကောင်းချောင်းပြေးတတ်ရဲ့အဲ့တော့လူဟာပေါင်းရင်ကတခုလွန်လိုအပ်တယ်ရှိတော့ကခြေလေးတွေပေါ့ရေကုန်ရောလေမုန်တိုင်းတိုက်တော့ပြေးတတ်ရဲ့လွင့်ဆင်သွားတာတကောင်ကယသိတွေသင်္ကန်းရောရောက်တကောင်ကတော့မုတ်ဆိုးတွေသင်္ကန်းလာမုတ်ဆိုးတွေနေတဲ့နေရာရောက်တယ်အဲ့ဒါနေဘုဆိုးတွေကြီးရောက်တော့လည်းပဲဘုဆိုးတွေတတ်တာတတ်တာပေါ့သူတို့တတ်တဲ့တပညာတတ်ဟာပြောတော့ဆိုတာလည်းကျန်လိုက်တာရှင်ဝင်ကြီးကတိုင်းပြည်လဲလဲတယ်သူတင်းဘသူပြောတယ်လဲဆိုပြီးတော့အဲ့ဒီလိုလဲလဲတော့ဘုဆိုးတွေကြီးရောက်သွားပါလေရောကြီးလေးကလူစကားနဲ့ဟာလူစိမ့်ဝင်လာတယ်ဟာတဟဖျားဘာဆိုပြီးတော့အဲ့ဒီလိုပြောတော့ပရိသတ်ရှင်ဝင်ကြီးကလန့်သွားတယ်ဟာဒီကြီးလေးမလွယ်ပါလားလေဒီလိုနဲ့ယသိရိသင်္ကန်းကြောင်းရောက်ယသိရိသင်္ကန်းကြောင်းရောက်တော့ကြီးလေးကယသိရိကသင်ထားတာကိုဧည့်သည်လိုက်ဘယ်လိုပြောရမလဲဆိုရှင်မတရားချွတ်ပါရှင်မတရားလာခြင်းအကောင်းသောလာခြင်းဖြစ်ပါれဟောဒီစားသောဝေယလေးစားပါဟောဒီစားသောဝေယလေးကပြေလို့ဝယ်ကောင်းပါနဲ့ကျွန်တော်မျိုးတို့ရဲ့ရှင်သခင်သွားခေါ်ပေးပါမယ်ခဏခဏဒီမှာဆောင်းလေးပါပါညာနဲ့ရေကြီးပြူဟာစွာနဲ့ပြောတော့ပရိသတ်ရှင်မကြီးကသဘောရီချလို့တဲ့ဟောဒီကြီးလေးကြတော့လေလိန်မှာရင်ကြီးလိုက်တာတဲ့ပေးသိုက်ပောင်းကျင်တော့ဒီကုန်ရောက်တူတူပဲကောင်းတဲ့ပောင်းရင်ရောက်တာနဲ့ကောင်းတဲ့ဓာတ်ကူတွေမကောင်းတဲ့ပောင်းရင်ရောက်တာနဲ့မကောင်းတဲ့ဓာတ်ကူတွေပောင်းကျင်
လူမပြောနဲ့တဲ့ဘုရားကပြောထားတာသက်ရှိမပြောနဲ့သက်မဲ့တော်မှလीဗာရဏသီမင်းရဲ့ခြုံမင်းနဲ့တရက်ပင်ရာသီမင်းသိလို့နတ်တရက်တောင်တင်စားတယ်ဒီတော့ဟိုအတိုင်းကြီးကအဲ့ဒီတရက်ပင်မရှိဘူးဘုံလည်းလုံးမရှိတဲ့ပုံစံဖြစ်နေတော့ဒီတရက်ပင်ဘယ်လိုသွားဖြစ်ရမလဲစဉ်းစားတယ်သွားဖြစ်ရင်လည်းနိုင်ငံဆက်ဖြစ်မယ်တနေ့ပညာရှိမှန်းနဲ့ပေါင်းပြီးတော့တိုင်ပင်ပြီးတော့ဟိုဘက်ကဥယျာဉ်မှုနဲ့သွားပေါင်းတမာပင်ရဲ့အဲဒီသောသောကခြိုးတဲ့တရက်ပင်ရဲ့ဘေးနားမှာတမာပင်တွေသွားဆိုင်တယ်။ခွေးတော်ပင်တွေသွားဆိုင်တပီးပီးနဲ့တမာပင်ကကြီးလာအထက်တွေရောအမြင့်တွေရောခိုင်းတွေရောတရက်ပင်ကခြိုးတယ်တမာပင်ကခါတယ်။ခြိုးတဲ့တရက်ပင်ဟာပရိသတ်ရဲ့အခါပင်နဲ့ပေါင်းတော့ကြာတော့အခါတည်းဒီပြိဿကြီးကူးပြီးတော့ချိုးတဲ့သရေပင်အချိုတဲ့ပြတ်ကုန်ရောတဲ့ဗျာပြိဿကြီးပေါင်းခြင်းတော့ဘာရောအချိုတဲ့ဒီပြတ်သွားမလဲဆိုပြီးတော့ဘုရားလောင်းအမတ်ကဘေးတော့ဘုရားလောင်းကပြောတယ်ပုစိမတ္တဘိဝါရောအဘောတိတတိဝါဟနာပုလမုလိနာတန္တတံသက္ကံသက္ကနိသေဝရိအဘဒတသနိဝသေနာတိနံဘောကဒုက္ခဖလောဒိဝါနလည်းလည်းပိုင်ရှင်ဩလိုရံဘယေတေရှင်မင်းတရားယေအဘောသယပင်တိပုစီမန္တပရိဝါရောဓမ္မပင်နေခြံရန်ပြီးတော့နေပါလေအရှင်မင်းတရားတဲ့ဟိုတော့ကအရှင်မင်းတရားယေသယပင်ဟာဒီဒီတွင်နဲ့တည်ပြီးတော့နေပါလေယခုတော့အဲ့ဒီသယပင်ရဲ့ဘိနာမှာဓမ္မပင်နေခြံရန်ပြီးတော့နေပါလေတရပင်ဒိဋ္ဌိဒီနေရာကနေဓမ္မပင်နေနဲ့ခြံရံပြီးတော့လာဓမ္မပင်နေနဲ့ပေါင်းတဲ့တွင်ရောဘုလမုလိနာတသတ္ထံအမြစ်တေယောကုပါဝိသာဂတာဂံနိသေဝရိအခက်တေလေယောကုံပိအာတတသနိဝသေနာဒိနံဘောကဒုက္ခဘလောထိုဝေဘုံရံမရှိတဲ့ဓမ္မပင်နဲ့ယောနောပေါင်းတင်လိုက်တဲ့တွင်ရောဒေရှင်မတရားရဲ့အဘောသေပင်လေးကတုကမလောကသတ္တယတာရှိရပါလို့ဣတိရောပရိသန္တောဘယံလောဖြစ်တဲ့အမှန်ချီသည်တရိဝါနာပါရဇံလည်းနဲ့ပိုင်ရင်ဖြစ်တဲ့လိုရန်ဘယင်ကိုဩဇာကောင်းသောမသွေဖြစ်ကြတော်မူခဲ့ပါသေးတည်းမင်းကြီးတဲ့ခြုံတဲ့သရင်ပင်ဟာခါတဲ့ဓမ္မပင်နဲ့ပေါင်းလို့အခတ်တတ်တိကူသွားတယ်လူမပြောနဲ့ပရိသတ်ကြီးခြုံတဲ့သရင်ပင်တော့ခါတဲ့ကူရဲဆိုတော့တက်မဲ့တော့ကူသွားတာတော့လူဆိုရင်တော့သက်ရှိဆိုရင်ပြောပေါ်ရလုံးမလိုတော့ဘူးတန်းကြောင့်ဘယံကချင်းသားတို့ကောင်းမွန်လဲမိတ်ဆွေကိုပေါင်းမဟုတ်တဲ့ပုဂ္ဂိုလ်တွေမကောင်းတာတွေနဲ့မကောင်းမပေါင်းနဲ့တဲ့အလောရေးကြီးတဲ့နော်ဇေအာနန္ဒကဘုရားလျှောက်ဘူးလေမြတ်စွာဘုရားမိစီကောင်းကိုတွေ့ရန်ကိစ္စတဝက်ပြီးပါတယ်ဘုရားသောတပ္ပဒဂါရကအနာဂံယဟန္တာဆိုဒဂါရကံစင့်တိပြီးသွားပြီပေါ့ခြေကောင်းအာနန္ဒတဝက်မဟုတ်ဘူးတဲ့အပြည့်ပြီးတယ်လို့ဖတ်ပါယဟန္တာဖြစ်ပြီလို့တော့မှတ်လိုက်တော့တဲ့အရေးကြီးလို့ဘုရားမင်းရှိတာနော်ဒီဝရဟာပရိသတ်ရဲ့ဇန္တနဟာပြုစင်တဲ့ပုဂ္ဂိုလ်လေးပဲဒီဝရနဲ့သွားပေါင်းလို့ပရိသတ်ရဲ့တော့ငရေရောက်သွားတဲ့ဒီတာမညဖလာသုတ်ဟောရင်သောတာပန်တရားမင်ပေါ်လားဒီဝရနဲ့သွားပေါင်းလို့ပေါင်းသိမလို့ပဲရောက်တယ်ငရေရောက်သွားတယ်ပါရမီတိတတိသဟာဂရိတတိသကြီးတရားဂရိတရား60ချမ်းသာတယ်ဘကောင်းနဲ့တည်တော့ဂျူးရီပေါင်းလောင်းသာပုဂ္ဂိုလ်တွေပေါင်းပြီးတော့ပြိသိုက်လောင်းသာကလည်းအသက်နဲ့ပျော်ပါလောက်ကကိစ္စမရှိဘူးစီးပွားဖြစ်မလို့ကောင်းဘူးအေးအဲ့လိုသွားလို့တော့တကယ်ကလေးချင်းစစ်ပြောင်းလို့ပြိသိုက်တရောင်းစားဖြစ်ရောဗျာတော့အပေါင်းစင်ပြိသိုက်တရားမြတ်စွာဘုရားကရေးကြီးလို့38မြတ်မင်္ဂလာကိုဟောတော့နဘတ်စပြီးဟောတာကဒါပဲလူမိုင်းကိုရှောင်းပညာရှိဘူးပေါ့အာဇေဝနသဗ္ဗလနံဗန္တိတာနံသသေဝနာဘုရားသဗ္ဗဇာနိယနဣဒံမင်္ဂလမௌဓမ္မ
လူမိုင်းကိုရှာမပညာရှိကိုပေါင်းပါလူမိုင်းကိုမရှာဘူးဆိုရင်မင်္ဂလာဒီအလုံးဘာမှမလာတော့ဘူးတဲ့လေးလိုက်ဒါရေးကြီးတဲ့ကိစ္စကိုပြိဿဒါကြောင့်ဘုရားက38ပြမင်္ဂလာမှာစတင်ပြီးတာဟောတယ်ဘောင်းနေမသွားပြီဆိုရဲကပြိဿကြီးတွားပြီလေတန်းစီပြီးတော့တောက်လျှောက်တွေကလာတော့ဒါကြောင့်ဘုရားကနဘတ်၁စဟောတာအဂတိရှင်သေးဆိုရင်သူရဲ့ဆူတောင်းထဲမှာဘာလနဘတ်သေးနတ်သူနေနတ်ဆဘာလိနတ်တောင်းသေးလူမိုင်းနဲ့မတွေ့ပြပါစီနဲ့တဲ့လူမိုင်းနဲ့မတွေ့ပြပါစီနဲ့ဆုပဲတောင်းပါနဲ့ဗောဘာဖြစ်လို့သူဆုတောင်းလာလဲဆိုရင်လူမိုင်းနဲ့တွေ့နဲ့သူ့ဘာမှသွားပြီတဲ့မဟုတ်တာတွေလုံးလို့အေးအပေငင်းကဒီခေါင်းဖော်ရတော့မှမဟုတ်ဘောတဲ့ဓာတ်ဒီကိုရောမေဓာတ်ကြောင့်သူပြုတဲ့ကုသိုလ်ကိုပညာရှိနဲ့ပဲတွေ့ရတယ်ပညာရှိနဲ့ပဲပေါင်းကျင်ပါတယ်မိတ်ဆွေဖွဲ့ကျင်ပါတယ်ဒါမှပဲသူ့ဝတ်တို့တဲ့ပဲတဲ့ဒါကြောင့်ပရိသတ်ကြီးမကောင်းတဲ့မိတ်ဆွေကိုရှောင်ပြီးတော့ကောင်းတဲ့မိတ်ဆွေကိုပေါင်းဖို့ရည်မကြည်ဘူးလားပရိမြတ်ကဆုံးမတယ်မကောင်းတဲ့မိတ်ဆွေကိုရှောင်မကောင်းမတဲ့မိတ်ဆွေကိုပေါင်းပါအဲ့ဒီမိတ်ဆွေကောင်းရင်ဩဝါဒကိုနာချပါပရိဆုံးမတဲ့စကားကောင်းပြီနောက်တစ်ခုဆုံးပါပြန်လေပရိဒန္တမာရျယတသေတိမဟာနဝေဧဝံကုတိဓမ္မကမ္မတာဓုဇီဝေပိသေတိဒါသမာတပရိဝဇိယကုတိတံဟိနဝိရိယပရိဏတံမာရျပရိဒန္တံရဲ့သောဓာရုံသေသာလူလေးကိုအာရုံရသက်စီးပြီးတော့ဘာနဝေချီးသောသမုဒ္ဒရာကြီးမှသေရေကုခမဲ့ဆိုရင်တိရဒကုကပိတကယ်သောဧဝံကုတိဓမ္မာမဧဝံထုတ်တုကုတိတံပြည့်တဲ့ပုဂ္ဂိုလ်ကိုအာဃာမချုံပြု၍တာရုဇီဝိမိကောင်းတဲ့ပုဂ္ဂိုလ်ဖြင့်ဖြစ်စေကာမူတိရတိသာတရာဝေဟောကရေမှနှိမ့်ယုတ်တတ်ပါれသင်ငယ်လေးလေးလေးနဲ့ပင်လေသမုဒ္ဒရာဖြတ်ကုန်မယ်ဆိုရင်သမုဒ္ဒရာထဲမှနှိမ့်ယုတ်ပြီးတော့မသွားနိုင်ဘူးလားသင်ငယ်လေးလေးနဲ့ကုကမယ်ဆိုရင်မင်းလေသမုဒ္ဒရာမှာလည်းရင်းမြူပြီးပြီးတော့ပြိတ္တရဲ့နှိမ့်ယုတ်သွားနိုင်တယ်လို့ပါပဲ။အေးအဲ့ဒီလိုပဲကြီးတဲ့ပုဂ္ဂိုလ်ဟာလည်းပဲကြီးတဲ့ပုဂ္ဂိုလ်နဲ့ပေါင်းပြီးတော့ကြီးတဲ့ပုဂ္ဂိုလ်ဟာလည်းအလုံးကောင်းမွန်တဲ့ပုဂ္ဂိုလ်ပဲဖြစ်စေကံမူတဲ့။တဏ္ဍာဝေဩဃရေမှာကြီးတဲ့ဓာတ်တွေကိုပြီးတော့နှိမ့်ယုတ်ပြီးတော့သွားနိုင်ပါလေ။မပြင်းချမ်းနဲ့တဲ့ဝိရိယရှိဖို့ပဲ။ဘာချေရမလဲ။ပရိညာကပြောခဲ့တယ်လူဝသည်ဥဋ္ဌာဏဘလူဝသည်ဝိရိယမီပြီးတော့သမွေရမယ်တတ္တဝါဝိရိယရှိရင်ရှိသလိုတုတ်တဲ့ခြေဝါမယ်ဝိရိယမရှိရင်ခြေဝါမလားခြေဝါနိုင်ဘူးဘုံဝင်ဖြစ်စီလူပဲဖြစ်စီပရိသတ်ကြီးအလုံးလုံးမှာအလုံးလုံးမှာတုတ်တဲ့မယ်ပရိသတ်ကြီးလောကကြီးမှာအလုံးလုံးတဲ့ပုဂ္ဂိုလ်တွေဝိရိယရှိတဲ့ပုဂ္ဂိုလ်တွေနေရာဆိုတာရှိပြီးသားပဲနော်အလုံးလုံးတဲ့ပုဂ္ဂိုလ်တွေပါလေတတိရှိမှုပဲအလုံးလုံးဖို့ပဲပြိသန်းကြီးနော်တန်ချောင်းကဒိုင်းကနေတက်သားကိုရိုက်လိုက်ရိုက်လိုက်တဲ့အချိန်ကမှဒိုင်းကနေရိုက်လိုက်တော့ပြိသန်းကြီးတက်သားလည်းဝင်မသွားဘူးလားဝင်ပါဘူးကောင်းပြီအဲ့ဒီတန်ချောင်းကိုပြိသန်းကြီးကြောက်တုံးပေါ်သွားရိုက်ဒိုင်းကနေဆိုလွင့်စင်ပြီးတော့ပြိသန်းကြီးကိုယ်မသွားဘူးလားဝင်ပါဘူး sorry ပဲပြိသန်းကြီးသာဝေတတိရှိဖို့ပဲရေးရင်ဖို့ထင်မြင်ဖို့ပဲနော်ကိုကမာနေဖို့ကြီးကြည့်တာပဲမဟုတ်ဘူးလားမာနေအကုန်လုံးပဲပြိဿယလောကကြီးမှာနေရဆိုတန်းရှိပြီလားမာမလားပြော့မလားဒါပဲနော်အဲ့တော့ဝိညာဉ်ရှိရမယ်တဲ့ဘုန်းကြီးဆိုလည်းပဲနော်စာပေကျူသားမှာစာသားတွေဆိုလည်းစာကျမ်းမှာအေးပြိဿယဒါလားဒီကမ္မဋ္ဌာန်းနေပြောရင်လည်းတရားအထုံးပါနော်ဒါမှတွတ်တယ်မယ်တောက်ပြောင်မယ်ကြီးဝမယ်အလုတ်ဒီကုံမဲအလုတ်ဒီဘုံမဲပရိသတ်ကြီးပရိညာကပြောရင်လောကကြီးမှာဘုံဆိုတာအလုတ်ကိုပြောပါသည်လုံးမလုံးခဲနဲ့ပရိသတ်ကြီးဘုံတောင်းမလားတောင်းပါဘူးလုံးမလုံးခဲနဲ့ជីဝါမလားជីဝါပါဟာရှင်မယားជីဝါတာပဲတဲ့လမ်းခူစားစီးလို့တယ်ဟာရှင်မယားတဲ့တိုက်တွေကလည်းရှင်မယားလွယ်လိုက်တာတဲ့ဟာပင်မခံပြီးတရားဟောနေတာမသိဘူးနော်အလုတ်လုံးတဲ့တွေ့ချောင်းပရိသတ်ကြီးနော်ဘုံတောက်တာပြီလုံးလုံးလို့ကြီးဝါကြတာလုံးမလို့ရင်ပြိတတ်ရင်ဘယ်မှလာကြီးဝါမလဲရမုဒ္ဓသည်ဘုရားဖြစ်တယ်အလုံးလုံးလုံးတာလောကကြီးမှာလုံးလုံးဆုံးပုဂ္ဂိုလ်ကမြတ်စွာဘုရားပဲ
ဖះနာကြီးလေးကလည်းနည်းနည်းလေးရှိတာပြိဿ7နာရီ7နာရီတော့မနာရဘူးနှစ်တရားဝဲရှိတယ်နော်7နာရီဝဲ7နာရီ7နာရီလောက်မှလူတရားဝဲပြီးတော့အဲ့ဒီချိန်ကမှနှစ်တရားခွင့်ရပြီဆိုပြီးလာပြီဖះဘုရားကိုလာပို့စားနေမိတရားတွေနာဖះရဲ့အနာယူချိန်လေးကပြိဿကြီးနော်7နာရီဝဲ7နာရီလောက်လေးပဲရှိတာတနည်းမှာအလွန်လုံးလုံးတော်မူတဲ့မြတ်ဗုဒ္ဓပြိဿ24နာရီမှ27နာရီလောက်ကပြိဿကြီးဖះအလုံးလုံးတော်မူတယ်တဏ္ဍာကတို့တော့ပရိသတ်ရေအလုပ်ပို့ပြီးတော့လိုရတာပေါ့ကျွတ်လိုက်တဲ့တတ္တဝါတွေကိုအကုန်လုံးပရိသတ်ရေချွနိုင်အောင်လို့ဘယ်ဟဲ့လားကျွတ်လိုက်တဲ့တတ္တဝါတွေနိဗ္ဗာန်ရအောင်လို့ဟောရုံးလင်းကပါရမီတွေကဒီကိစ္စတွေဖြည့်ခဲ့တာအဲ့တော့ဘယ်ဟဲ့တတ်နေလို့ချေချွတ်တာပဲအဲ့လိုချွေကြည့်တဲ့ပုဂ္ဂိုလ်တွေလည်းပဲဂျန်နေမှာဆိုလို့ပရိသတ်ရေအာတမိနာဓာတ်တော်တာမိနာဓာတ်တော်ရှိတဲ့နေရာမှာဟဲ့လားဘုရားရဲ့ယုတ်လတ်တော်ကိုပရိသတ်တာမိနာဓာတ်တော်အနေနဲ့အဋ္ဌထန်ရတဲ့လီစီရီလေးရတ္ထိတာဘောင်းဆောင်မှာကုဝိကုသူရအောင်ဆိုပြီးတော့ပရိသတ်ရေတာမိနာဓာတ်တော်ဆိုပြီးတော့တဟလာအဋ္ဌပဌာန်ရဘူးလားဒါလေးပဲကျွတ်တိုင်းတဲ့တတ္တဝါလေးတွေကုသိုလ်ရအောင်လို့ပရိသတ်ကြီးအဲဒီတော့ဘယံမြတ်စွာဘုရားအလုံးလုံးလုံးတော်မူတယ်ဒါယမောလို့မထေကန်ဆုံးမတယ်တင်တော်တည်းဟိုးတင်တော်မောအပေါင်းတို့ဘောအာလို့တော်တရားမတိချမ်းသာခြင်းရတဲ့ជីវခြင်းရတဲ့နိဗ္ဗာန်ချမ်းသာလို့ခြင်းဝိရိယရှိပါတဲ့ပါရှိမယ်ဝိရိယရှိမယ်ဝိရိယရှိဖို့ကလည်းပဲဝိရိယရှိတဲ့လူနဲ့ပေါင်းရပြေးလိုက်ငပြင်းနဲ့သွားပေါင်းရင်အပြင်းပဲဖြစ်မယ်ဝိရရှိတဲ့လူနဲ့ပေါင်းရင်ဝိရရှိမယ်တက်ချွတ်မယ်တက်ချွတ်နဲ့ခေါင်းဆောင်နဲ့နေရင်ကိုယ်လည်းတက်ချွတ်နိုင်မယ်ဝိရရှိမယ်နော်ပြေးလိုက်ပရိဒါတရောမရောရှာယတသေရမနဝေဧဝကုသိဓမ္မကမ္မသတ္တုဇီဝေပေသေရတိသင်ရဲ့လူလေးနဲ့ပင်လည်းသဘောတရားကိုကုခတ်မယ်ဆိုရင်ပင်လည်းရင်မှနင်းမြုပ်ပြီးတော့သွားနိုင်လိုပါပဲအဲဒီလိုပဲကြည်ကြီးတဲ့ပုဂ္ဂိုလ်နဲ့ပေါင်းမယ်ဆိုရင်ကိုယ်လည်းပဲသာသနာဝေဩကာရမှာနင့်မြုပ်ပြီးတော့သွားနိုင်ပါလေအဲဒီမလို့တဏှာတံပရိဝဇိယကိုသေရဟိနဝိရိယဒါသမအထောကေသောသာသနာဝေဩကာရမှာနင့်မြုပ်ပြီးတော့သွားနိုင်တဲ့အတွက်ကြောင့်ကိုသေရံပြည်ကြီးတဲ့ဟိနဝိရိယယုံနေတဲ့ဝိရိယရှိတဲ့ပုဂ္ဂိုလ်အာရကံဝိဝေကနေပြီးတော့ပရိဝဇိယရှောင်ကြဉ်ရမယ်ပြည်တဲ့ပုဂ္ဂိုလ်ကိုရှောင်ရမယ်တဲ့ပါရဝိဉ္စိဆိုင်ပရိတ္တတေယိအရိယေနိသံအရတဝိယေပဏိတေဟိသာဝတိအဲ့ဒီတော့တဲ့မကောင်းတဲ့မိတ်ဆွေပြည်ရဲ့မိတ်ဆွေဝိရိယမရှိတဲ့မိတ်ဆွေကိုရှောင်ရင်ပြီးတော့နိသံအရတဝိယေအလုံးဝိရိယပြင်းထန်တဲ့ပုဂ္ဂိုလ်ဝိရိယရှိတဲ့ပုဂ္ဂိုလ်နေပါသောစေလို့အသောစည်ကြီးတဲ့ပုဂ္ဂိုလ်အလုံးပြင်းထန်တဲ့ဝိရိယရှိတဲ့ပုဂ္ဂိုလ်အဲ့ဒီပညာရှိပုဂ္ဂိုလ်တွေနဲ့မိဝေပေါင်းနိုင်ရမယ်လို့ဣတိယသောအာယတမဝိမလတေရောရှင်ဝိမလမတေစီဣမံဂါဌာဣမဂါဌာဣကာရဗုဒ္ဓဘောအဘာတိကောင်းမဆွေဟောပြတော်မူခဲ့ပါသေးသတည်းဗတိမြတ်ကြီးကပြေသာရေးကာရလေးသုံးဖို့ဆုံးမတော်မူပါ၏ကာရဝဏဘုံလေကာရလေးသုံးဘုံတာဝိမဆာရီတဏ္ဍဝေကဩဝါဒပေးဖို့တောင်းပန်လို့ဗာရိမေကြီးကပြိနေပါမဆာငင်းမှာဩဝါဒသုံးခုပေးပါတယ်ကာရလေးသုံးခုပြိဒါယကာရလေးသုံးခုဩဝါဒပေးခဲ့တယ်အဲ့တော့လူရင်းကတော့မကောင်းတဲ့မိတ်ဆွေကိုရှောင်ပါမိတ်ဆွေကောင်းကိုပေါင်းသင်ပါမိတ်ဆွေကောင်းရဲ့ဆုံးမဩဝါဒမှာပြိဒါယတီးပြီးတော့လိုင်းနာပြူခြင်းဖို့မိတ်ဆွေကောင်းရဲ့ဆုံးမဩဝါဒနားထောင်ဖို့ဝိရိယကလာဝိရိယနဲ့တဲ့ပုဂ္ဂိုလ်ကိုရှောင်ခြင်းပြီးတော့ဝိရိယရှိတဲ့ပုဂ္ဂိုလ်ကိုဘာဖြစ်ရမှာလဲ။ပေါင်းသိရမယ်တဲ့။အဲတော့မိတ်ဆွေမကောင်းတဲ့မိတ်ဆွေကိုရှောင်ပြီးတော့မိတ်ဆွေကောင်းပေါင်းမယ်ဆိုရင်မိမိရဲ့ဘဝမှာထွတ်တယ်မယ်။အေးဝိရိယနဲ့တဲ့ပုဂ္ဂိုလ်ကိုရှောင်ပြီးတော့ဝိရိယရှိတဲ့လူပေါင်းရင်ကိုယ်လည်းပဲဝိရိယရှိလို့တွတ်တဲ့ជីវမယ်။အဲ့တော့ဘုန်းကြီးပဲဖြစ်စေလူပဲဖြစ်စေမိတ်ဆွေကောင်းကိုပေါင်းရမယ်လူလည်းပဲမိတ်ဆွေကောင်းပေါင်းရင်မိတ်ဆွေကောင်းကတေးခေါ်ချမ်းညာနေပေးလိမ့်မယ်သို့မဟုတ်အရင်းဒီတွေပါလေလဲထုတ်ပေးလိမ့်မယ်အေးသာသနာအနေနဲ့ပြောရင်လည်းမိတ်ဆွေကောင်းကိုပေါင်းရင်အဲ့ဒီမိတ်ဆွေကောင်းကမိမိကိုကောင်းမွန်တာတွေလမ်းညွှန်မယ်ကောင်းမွန်တာတွေဆုံးပါလိမ့်မယ်ကိုယ်လည်းပဲတိုးတက်တဲ့ပုဂ္ဂိုလ်ဖြစ်မယ်အေးဝိရိယရှိတဲ့ပုဂ္ဂိုလ်ကိုပေါင်းရမယ်ဝိရိယရှိရင်ဝိရိယကျိုးခံစားရမယ်ဝိမဖြစ်စီလူပဲဖြစ်စီဝိရိယရှိပရိသတ်ရတုတ်တချင်းမှာပါပါပဲအေးအဲ့ဒီဝိရိယကလည်းပဲညာနဲ့ချင်းနဲ့ဝိရိယဖြစ်အောင်ကြိုးစားချဖို့အဲ့ဒီတော့ဝိမလမတိရဲ့ဆုံးမဩဝါဒ
ေးလွေနေချုပ်မပန်မိတ်ဆွေကောင်းကိုမိဘပါဝီရိယရှိပါတဲ့ဒေသကြီးလွေနေချုပ်မပန်ဘာဖြစ်ရမလဲမိတ်ဆွေကောင်းကိုမိဘပါဝီရိယရှိပါအဲ့ဒီလိုပရိသတ်ကြီးတော့မထေမြတ်ရဲ့ဆုံးမဩဝါဒအတိုင်းလိုက်နာပြုခြင်းနေထိုင်မယ်ဆိုရင်မိမိတို့လိုလားတောင်းတာတဲ့ဘုန်းကြီးရောလူရောရှင်ရောလူရောအကုန်လုံးပဲပရိသတ်ကြီးမိမိတို့လိုလားတောင်းတာတဲ့လောကီလောကုတ္တရာအကျိုးစီးပွားလေးအားလုံးနဲ့ပြည့်စုံနိုင်တယ်ဆိုတဲ့အကြောင်းအားလုံးသောပရိသတ်တို့အားဘုန်းကြီးများညနေခင်းစည်းစားတရားဝဲနေနေဩဝါဒပေးဆုံးမဩဝါဒပေးပါလေအားလုံးပဲဝိမလမထေရတို့လို့အေးမကောင်းတဲ့ဘဝကိုကောင်းမွန်တဲ့ဘဝတစ်ခုဖြစ်အောင်ဖန်တီးပြီးတော့မထေမြတ်ကြီးတို့ဆရာတဲ့နိဗ္ဗာန်ချမ်းသာမြတ်ကြီးကိုလည်းပဲနေမြတ်စွာမြတ်မောပြီးတော့ကျိုးသားတော်မူနိုင်ချပါစေလို့ဆန္ဒပြုတိုက်တွန်းပါလေသာရဏလုံးရှင်မြတ်ဥဒ္ဓရောကောင်းတို့တုံဝဲသက်သူရောကောင်းတို့သည်ယရန်တို့သိတံဘုရားရှင်ကိုရောမြတ်ဟောကြားတော်မူခဲ့သည့်အတိုင်းဆိုဆုံးမတော်မူခဲ့သည့်အတိုင်းစရထလိုင်နာပြုခြင်းတော်မူနိုင်ချပါစေကုန်သည်စရိတ်တော်လိုင်နာပြုခြင်းတော်မူနိုင်ချကုန်သည်ဖြူခိပံလည်းမြန်လောနိဗ္ဗာန်နိဗ္ဗာန်လိုခေါ်အိမြူရောသူဝဒုက္ခကံသိဆင်းရဲခတဲ့ဘုကာသိကင်းငိယာမမြတ်နိဗ္ဗာန်သို့ယံဒုပါရမီဆင်းဆက်မြတ်တံမြည်ဝေဗလင်ဘုံသိဆရောက်တော်မူနိုင်ချပါစေကုန်တည်းသာသာသာကဲ၆၀ရှိတာ၆ဗရာတိနေပါရမီရှင်ကောင်းလို့ဗျာဒီနေ့နိုင်ငံတော်နေတဲ့ပါရမီကအရှင်နာဂိကသနာရကြီးတရားဒေသနာအမြတ်ကြီးတိုက်ပြီးနိုင်ရန်အတွက်ဓမ္မပူဇာမတည်သူရှင်ဦးထွန်းကြီးနဲ့တတိတော်သံဃာဝင်ဒုဝကျေပွင့်ရတဲ့ဒိသာသူမှာဓမ္မသက်ဆောင်ရည်နာကြီးအတွက်ဆရာတော်အရှင်မြတ်ရဲ့ပြင်ပန်းစီကိုကြွလာမိနေရာပြီးပါများအလူမြောပန်းချဖိတ်ခေါ်ပါဓမ္မပူဇာအမှုများကိုပေးကမ်းခြင်းတည်းအတွက်မြတ်တန်တနာကြောကြားဖိမ့်မှာသူရှင်ကျောင်းတရာကြီးအမှုလာခင်တိုင်းကျောင်းမကြီးဒေါ်သမောင်းဝိတို့မှာသတိစက္ကခြင်းဖြင့်ပြေးပါရန်ပန်းချဖိတ်ခေါ်ပါပါလေသူတို့ကရှိပြီကတရားပေါ်ဝိဒါကာလဝိဒါလို့ပွားနေတာပြင်ရောလားဘုရားကိုယ်လည်းဘုရားဘုရားကိုယ်လည်းဘုရားသာရပါလူတန်းတဲ့ဘုံတရားဘုရားပါလာပြီးပြရဲ့လို့တာလူသုံးနေပေါ်ပြီပါအာဓမ္မပူဇာလူသားတို့အစုစုပါကြသုံးသိတိတိဖြစ်ပါလေကြသုံးသိတိတိဖြစ်ပါလေတရားဒေသနာမြတ်ကြီးတိုက်ပြီးတော်မူသောအရှင်နာဂိနဒေသနာ